ကုတ်တိုင်းဒေသကြီးထိုင်ဦးမြို့နယ်မှာမောင်ဆွဲမှန်တက်လို့ခေါ်တဲ့ကလေးငယ်တဦးပျောက်ဆုံးသွားတဲ့တဲ့ရင်ကိုတင်ဆက်ပေးသွားပါမယ်ရှင်ပဲခူးတိုင်းဒေသကြီးတိုင်ဦးမြို့နယ်ရှမ်းစုကြီးရွာအနောက်ပိုင်းနေဦးအေးစော်မြင့်နဲ့ဒေါ်နေနေဆိုးတို့ရဲ့တာမောင်ဆွဲမှန်တဲ့ဟာ24ရက်2လ2024စနေနေ့ညနေ 9:00 နာရီကျော်ခန့်အချိန်မှာပျောက်ဆုံးသွားခဲ့တာကြောင့်တွေးရှိပါကဆက်သွယ်အကြောင်းကြားပေးဖို့အတွက်လူမှုကွန်ရက်ပေါ်ကနေတဆင့်အသိပေးလာခဲ့တာပဲဖြစ်ပါတယ်အခုဆိုရင်တော့မောင်ဆွဲမှန်တဲ့ပျောက်ဆုံးသွားပြီးပြန်လည်ရှာဖွေတွေ့ရှိခြင်းမရှိသေးတာ24နာရီရှိသွားခဲ့ပြီဖြစ်တာကြောင့်မိဘတွေကတော်လေးကိုစိတ်ပူနေကြတာလည်းဖြစ်ပါတယ်မောင်ဆွဲမှန်တဲ့ရဲ့ဖခင်ဖြစ်သူဦးငယ်ကဘာမှမသိတဲ့ဖေသားငယ်လေးရှာမတွေ့တော့ဘူးအဖေရှင်တွေပူနေပြီးသားရဲ့ဘိုက်တွေလည်းစားရောမယ်ချမ်းပြီးအေးနေရှာရောမယ်ဘယ်နေရာကပေါ်လာမလဲဘယ်ချိန်မှတွေ့မလဲဆိုတဲ့အတွင်းနဲ့ယူနေပါပြီကွာမနေ့ကညနေက3နှစ်သားကျွန်တော်သားအငယ်ဆုံးလေး9နာရီဝန်းကျင်ခန့်ကပျောက်ဆုံးသွားပါသဖြင့်ယခုအချိန်ထိရှာဖွေမတွေ့သေးပါ၍တွေ့ရှိပါကကျေးဇူးပြု၍ဆက်သွယ်ပေးပါဆိုပြီးသူ့ရဲ့ဖုန်းနံပါတ်လေးနဲ့တကွာပြောကြားလာတာပဲဖြစ်ပါတယ်။မောင်ဆွဲမှန်တစ်ကိုတွေ့ရှိသူများအနေနဲ့ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့09409549437ကိုဆက်သွယ်လို့ရပါတယ်ရှင်။ပြောက်ဆုံးသွားတဲ့တာငယ်လေးမောင်ဆွဲမှန်တဲ့ဟာအသက်3နှစ်အရွယ်သားရှိသေးပြီးမိသားစုထဲမှာအငယ်ဆုံးတာငယ်လေးဖြစ်တာကြောင့်မိဘတွေအနေနဲ့တော်တော်လေးကိုစိတ်ပူနေကြတာလည်းဖြစ်ပါတယ်။မောင်ဆွဲမှန်တဲ့တယောက်မိဘတွေရဲ့ရင်ခွင်ကိုအနည်းငယ်ကင်းကင်းနဲ့အမြန်ဆုံးပြန်လည်ရောက်ရှိပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။